ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကခတ်ချိုရွာမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အနည်းဆုံးအရတား၈ယောက်သေဆုံးခဲ့တယ်လို့နှီးဆက်တူတွေကပြောပါတယ်ခတ်ချိုရွာကိုမေလ20ရက်နေ့နဲ့21ရက်နေ့နေ့ရက်ဆက်တိုက်လက်နက်ကြီးနဲ့ပစ်ခတ်မှုထဲမှာပဲကလေးအပါဝင်ဗီတူ6ယောက်သေဆုံးခဲ့ပါတယ်ဒါအပြင်19ယောက်ထိမှန်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာရလို့စေကုတခံယူနေရတဲ့တူတွေထဲမှာအမျိုးသမီး၄ယောက်ထပ်မံသေဆုံးသွားပါတယ်အဲ့ဒီအမျိုးသမီး၄ယောက်ကတော့မေလ22ရက်နေ့နဲ့23ရက်နေ့မှာဆေးရုံမှာပဲတေဆုံသွားခဲ့တာလို့နီးစပ်တူတယောက်ကပြောပါတယ်ဒီရက်ပိုင်းဝိုင်းမော်မြို့နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေထဲစကောင်စီတပ်ရဲ့စခန်းတွေတစ်ခုပြီးတစ်ခုဆုံးရှုံးလိုက်ရပြီးနောက်စကောင်စီကလက်နက်ကြီးတွေနဲ့ရဲရွာတွေထဲပစ်ခတ်နေတာဖြစ်ပါတယ်စကောက်စီကတော့ဒီလက်နက်ကြီးပစ်ခတ်မှုတွေကိုသူတို့မလုပ်ရဘူးလို့မြမအလင်းသတင်းစာကလည်းညင်းဆူထားပါတယ်